ထိုင်းနိုင်ငံအကြောင်းသားကောင်းဆောင်ကိုရဲမင်းဦးအမြတ်ဆုံးပြန်လည်လွတ်မြောက်ရေးအတွက်တန်ခါတော်ရှင်သူမြတ်တွင်လည်ကြောင်းသားလူငယ်တွေပူပေါင်းပြီးဧပြီလ3ရက်နေ့ညနေ6:00နာရီချိန်လောက်ကရွှေရကုန်စီတီတော်အောင်မြင်နေရာမှာမောရတုတ်ပိတ်တရားတော်တွေရွတ်ဖတ်ပြီးဖျောင်းနိုင်မြွေထွန်းကြီးကစွတ်တောင်းမြတ်တာပို့သားခဲ့ကြပါတယ်။အခုဒီနေ့ပြုလို့ရတဲ့အကြောင်းအရာကတော့ဘေးတော်တို့ရေမင်းဦးအတွက
စွန်သုတ်ကလို့သုတ်တော်တဲ့အတဲ့ကြောင့်သူမှလုံးဝအပြေးမရှိဘူးဆိုတာကိုဥပဇင်းတို့ယုံကြည်တယ်။အဲ့ဒါကြောင့်ဥပဇင်းတို့ဟာဒီနေ့ရေမင်းဟုအမြန်ဆုံးလမ်းမြောက်ဖို့အတွက်မောရသုတ်တံကိုဖက်တာပဲဖြစ်ပါတယ်။အဲ့ဒါကြောင့်ဒီနေ့ဟာတပည့်တော်တို့ရေမင်းဟုလမ်းမြောက်ဖို့အတွက်ဆူတောင်းတဲ့ပွဲတစ်ပွဲဖြစ်ပါတယ်။အဲ့ဒီနောက်တန်ဃာတော်ရီနဲ့ចောင်းသားလူငယ်တွေကရွှေတဂုံစေတီတော်ကိုလက်ရရည်လက်လဲကကိုရဲမင်းဦးလွမြောက်ရေးအတွက်တောင်းဆိုခဲ့ကြပါတယ်ရွှေတဂုံစေတီတော်ရင်မြမှာနိုင်ငံရေးနဲ့တက်ဆိုင်တဲ့လှုပ်ရှားမှုတွေမပြုလုပ်ဖို့ရွှေတဂုံစေတီတော်ကောဘကဖွဲ့ကလာရောက်ဟန့်တားသလိုစုတောင်းပွဲလှုပ်ရှားမှုကိုလိုက်လံတရေမှတ်တမ်းယူနေတဲ့ထောက်လန်းရေးဖွဲ့ကလည်းတန်ဃာတော်ချုပ်ကိုခေါ်ဆောင်လာကတန်ဃာတော်ချင်းချင်းဟန့်တားမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်ဒီမိုကရေစီဆိုရလက်ထက်မှာဆေးအာဏာရှင်ဆန်ဆန်ဖက်စီထင်းထင်းရေးယူခံခဲ့ရတဲ့ចောင်းသားခေါင်းဆောင်တို့ကိုအမြန်ဆုံးပြန်လွှတ်ပေးဖို့တောင်းဆိုဆန္ဒပြတာဖြစ်တယ်လို့ဦးဆောင်တန်ဃာတော်ရီနဲ့ចောင်းသားလူငယ်တွေကသူတို့ရဲ့သဘောထားကိုပြောပြကြပါတယ်ဦးရမင်းအမြန်ဆုံးပြန်လဲလွတ်မြောက်ဖို့တော့နိုင်ငံတော်မှာရှိနေတဲ့เนาะဌာနဆိုင်ရာအတီတီပြည်ထောင်ဝင်ကြီးဌာနနိုင်ငံတော်သမရာကြီးဦးသိန်းစိန်เนาะဒေါ်လန်းစုကြည်အစရှိတဲ့ပါတီအတီတီအဖွဲ့အစည်းတီတီဌာနပိုင်းအတီတီရနေလဲမတရားဖိနှိပ်ဖန်စီခံရတဲ့ရေမင်းဦးပေါ်မှာအမှန်တိုင်းဆောင်ရွက်ပြီးမယ်လို့လည်းဦးစင်းတို့ထင်ပါတယ်အဲ့အတွက်လည်းနိုင်ငံတော်သမ္မတဦးသိန်းစိန်လည်းရှိပါတယ်ဦးရမင်းလည်းအားမငယ်ပါဘူး။ចောင်းသားកောင်းဆောင်ကိုရေမင်းဦးကိုမတ်လ25ရက်နေ့ကလေးကလမ်းပေါ်ကနေအမည်မသိလူတစုကဖန်စီထိန်သိမ်းခဲ့တာဖြစ်ပြီးဘာသာရေးအရသွေးထုတ်လုံးစုံမှုနိုင်ငံတော်အကြီးညိုပြက်စီမှုစတဲ့ပုံမှန်တွေနဲ့ဆွဆဲဖန်စီထိန်သိမ်းထားတာဖြစ်ပါတယ်ရှင်။